တရုတ်ပြည်သူသမ္မတနိုင်ငံသမ္မတရှီကျင်းဖင်သည်2013ခုနှစ်တွင်သမ္မတအဖြစ်စတင်တာဝန်ထမ်းဆောင်ပြီးကလေးကအမေရိကန်ပြည်ထောင်စုကိုပထမဆုံးအကြိမ်တရားဝင်အလယ်ပတ်ခီးစဉ်ဖြင့်စက်တင်ဘာလကုန်ပိုင်းလောက်မှသွားရောက်မှဖြစ်ပြီးတော့အဲ့ဒီခီးစဉ်ဟာတရုတ်အမေရိကန်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးအတွက်သမိုင်းဝင်ခီးစဉ်တစ်ခုလည်းပဲဖြစ်ပါတယ်သမ္မတရှိရဲ့အမေရိကန်ပြည်ထောင်စုကိုသွားရောက်မဲ့တရားဝင်အလဲပတ်ခီးစဉ်အတွင်းသမ္မတအိုဘားမားနဲ့အိမ်ပြူတော်မှာတွေ့ဆုံဆွေးနွေးကြမှာဖြစ်တဲ့အပြင်ထင်ရှားတဲ့နိုင်ငံရေးသမားများနဲ့ထိပ်သီးစီးပွားရေးလုပ်ငန်းရှင်များနဲ့ပါတွေ့ဆုံသွားမယ်လို့လည်းသိရပါဗျ။သမ္မတရှိချင်းဖင်သည်ပြီးခဲ့တဲ့ဆယ်စုနှစ်သုံးခုကျော်အတွင်းအမေရိကန်ပြည်ထောင်စုကို6ကြိမ်တိုင်သွားရောက်လဲပတ်ခဲ့ပူတာကြောင့်ရခိုင်တရုတ်နိုင်ငံသမ္မတများထက်အမေရိကန်နိုင်ငံကိုသွားရောက်လဲပတ်မှုအကြိမ်အရေအတွက်ပိုများတယ်လို့လည်းဆိုနိုင်ပါတယ်။ရှီကျင်းဖင်သည်တရုတ်နိုင်ငံသမ္မတအဖြစ်တာဝန်ထမ်းဆောင်ပြီး3လအကြာ2013ခုနှစ်ဇွန်လအတွင်းအမေရိကန်သမ္မတဘရက်အိုဘားမားနဲ့ကယ်လီဖိုးနီးယားပြည်နယ်ဆန်နီလန်းမှာတွေ့ဆုံစဉ်သမ္မတရှိဟာအမေရိကန်ပြည်ထောင်စုနဲ့မဆိုင်ပါဘူးလို့အမေရိကန်သမ္မတကလည်းမှတ်ချက်ပြုခဲ့ပူပါတယ်။တရုတ်အမေရိကန်နှစ်နိုင်ငံဟာကမ္ဘာပေါ်မှာအထူးကအရေးပါတဲ့ကုန်သွယ်မှုနိုင်ငံကြီးများဖြစ်ကြပြီးအပြန်အလှန်ဒုတိယအကြီးဆုံးကုန်သွယ်ဘက်နိုင်ငံများလည်းဖြစ်ကြပါတယ်။နှစ်နိုင်ငံအနေနဲ့ကုန်သွယ်မှုစီးပွားစီကံများကိုဘယ်နိုင်ငံကမှဥဆောင်တတ်မှတ်ရန်လိုမဟုတ်ဘဲအတူတကွဖွံ့ဖြိုးရေးပွင့်လင်းမြင့်တာမှုရှိရေးနဲ့ကုန်သွယ်ရေးအကျိုးရလဒ်များအတွက်စီးပွားစီကံများကိုအတူတကွဆောင်ရွက်ကြဖို့နှစ်နိုင်ငံစလုံးကမျှော်လင့်ထားကြပါတယ်။အမေရိကန်နိုင်ငံဆိုင်ရာတရုတ်သံအမတ်ကြီးချွေတျန်းခိုင်ကလည်းလွန်ခဲ့တဲ့နှစ်ပေါင်း80မှာတရုတ်အမေရိကန်နှစ်နိုင်ငံဟာဒုတိယကမ္ဘာစစ်ကိုအတူတကွပူးပေါင်းတိုက်ပွဲဝင်ခဲ့တာကြောင့်ခိုင်မာတဲ့ချစ်ကြည်ရေးကိုတည်ဆောက်နိုင်ခဲ့ကြောင်းအချိန်ကာလပြောင်းလဲမှုရှိလာပေမဲ့နှစ်နိုင်ငံအနေနဲ့လူသားတစ်ရက်လုံးတိုးတက်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကဏ္ဍများမှာရော့ကျလာခဲ့ခြင်းမရှိခဲ့ကြောင်း21ရာစုမှာအဲ့ဒီပူးပေါင်းဆောင်ရွက်မှုဟာပုံမှုအရေးပါပြီးပုံမှုအရေးကြီးလာတာဟာပေါ်လွင်နေကြောင်းယခုနှစ်စက်တင်ဘာလမှာလေတရုတ်နိုင်ငံသမ္မတရှီကျင်းဖင်နဲ့အမေရိကန်လက်ပတ်ရေးခီးစဉ်မှာနှစ်နိုင်ငံအတွက်နိုင်ငံကြီးနှစ်နိုင်ငံရဲ့ဆက်ဆံရေးမူပေါင်းအသစ်တစ်ရက်ဖြစ်ပေါ်လာဖို့မျှော်လင့်ကြောင်းတမ်မတ်ကြီးကပြောကြားခဲ့ပါတယ်ရှင်။